အားလုံးပဲမင်္ဂလာပါ MK channel မှာပြန်လည်ကြိုဆိုပါရခင်ဗျာဗီဒီယိုလေးမစခင်ကျွန်တော်ရဲ့ channel လေးကိုကျေးဇူးပြုပြီး like and subscribe လေးနှိပ်ပေးကြပါဦးအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဝင်ပြပြခြင်းတဲ့အကြောင်းလေးကတော့ VIVO Y90 ပေါ့ VIVO Y90 ကိုကျွန်တော်အဖာဖင်ကိုကွန်ပျူတာမလိုပဲဖြည့်တင်ခဲ့တယ်ကျွန်တော်ဝင်ပြပေးတော့ဖြစ်ပါတယ်တော့ဥစ္စာဘာမှခိုင်းနေဘူးကျွန်တော်ပုံမှန်နိုင်မှကျွန်တော်လုပ်ရှိနေကျွန်တော်ပုံကျွန်တော်ဒီစကရင်နားကြောင်းတော့နော်အဲ့ဒါလည်းမရှိဘူးအခုနောက် face dot ထဲကိုမြောက်ကျွန်တော်ချိုးကြည့်ဒါကျွန်တော်အဖာဗီဒီယိုချမ်းကြတယ်ကျွန်တော်မသိတဲ့အနေထားပေါ့နော်ဒီပေကြောကျွန်တော်ပေါ်လာတဲ့နောက် sign ဆိုတော့ setup ဖုန်းဆိုတာကျွန်တော်တို့အဲ့ဒီ prompt တုန်းကဒီမှာအဖာဗီဂျန်နေလို့ကျွန်တော်ယူဆောင်နေရပါတယ်အဲ့ဒါကျွန်တော်တို့အပြင်ပြထားမယ်ရှေ့စာမျက်နှာပြန်သွားမယ်နော်အဲ့ကျွန်တော်တို့ Wi-Fi ကိုတစ်ချက်တော့ချိန်ပေါ့အဲ့ဆိုပြီးရှင်ကျွန်တော်အဖာဗီဖြတ်တဲ့နေရာမှာကြည့်မယ်နော်အဖာဗီနေရာမှာကျွန်တော်ဒီမှာ password ထည့်ရနိုင်မယ်ကျွန်တော်တို့ password ထည့်နေပါရှစ်တင်ရရှစ်တင်ရဆိုတော့အဲ့စကားဝတ်ကျွန်တော်စီရင်အောင်မယ်နော်အဲ့ဒါကိုထည့်လို့ရမယ်ဟောင်းကျွန်တော်ထည့်ရပါမယ်ပြန် finish နေမယ်ပြန်ကျွန်တော်တို့ဖုန်းပါဒီဖုန်းပါနဲ့ကျွန်တော်မျက်နှာလို့အရင်ထည့်လိုက် 100% ပြည့်ဘူးအဲ့ဒါကျွန်တော်တက်လိုက် watch နေမယ် scan နေမယ်ကြောင်ကြည့်โอเคတော့ကျွန်တော်ဒီတိုင်းပဲပြန်ဖြစ်နေတော့ nice setup ဖုန်းနေတယ်တဲ့ကျွန်တော်ကဟိုဒါပထမနေရာတိုင်းတော့ပဲပုံမှန်တိုင်းနဲ့မယ်ပုံမှန်တိုင်းပဲwifi ချိတ်တဲ့နေရာတော့ wifi ချိတ်တဲ့နေရာမှာကျွန်တော် internet ရအောင်ရတော့ပေါ့နော် wifi ချိတ်တယ်လေwifi ချိတ်တယ်ဆိုတော့စင်းကြီးပြတော့ပထမနေရာမချင် checking for every နေရာကိုကျွန်တော်ချက်လိုက်ဆောင်လို့နော်ကျွန်တော်ကိုဝပ်ပေးပါကျွန်တော်ဒီပရိုစီလော့နေရလို့ကြာကျွန်တော်ဆောင်းပထမထင်းခဲ့တဲ့ကျွန်တော်ပြန်စားထိုးအောင်အဲ့ဒါပါကျွန်တော်တော့မဟုတ်ပါဘူးကျွန်တော်လည်းဟိုဘာလို့ကျွန်တော်တင်ရလဲမပြောနော်ဒါလည်းမရ This one, thank you. Just the king adding to the bed. โอเคတော့ကျွန်တော်ဒီညမှာဆိုရင်ကျွန်တော်တို့ password တောင်းနေမှာပါအဲကျွန်တော်ကလည်း password ဘာဖြစ်နေလဲပြန်ပြောင်းတယ်အဲချင်းမီ password တောင်းနေမှာကျွန်တော်ဖုန်းဆက်ဝင်တော့ထည့်ရနေအောင် wait oh shit တမန်နေရမယ်နော်ဒီဘက်ကမြောက်ပြန်တော့ Facebook လုံးနေနေရအောင်โอเคဒီသင်္ကြန်ကျွန်တော်ကြော်ရတယ်အဲ့ပြန် skip ဆိုတဲ့စာသားလေးကျွန်တော်နှိမ့်မယ်ပြန် home server ရင်းသွားမယ် isolation ကိုအဆင်ပြေပါနော်ပြပါဒီနေ့တိုင်းမှာကျွန်တော်လည်းထူးတယ်ကြွားခေတူတောင်ပဲအားမကိုပါနဲ့ဟိုလည်းခေဆိုင်မှာသွားပြီးကျွန်တော်ဘောကိုမနေ့ဆိုင်ကြီးရပါဟာဖေး isolation ကို home server ရောက်ပါပြီနော်အဲ့တော့ကြည့်ရှုပြီးတဲ့အတွက်ကျွန်တော်ကျေးဇူးတင်ပါတယ်အဲကျွန်တော်အပေါဖုန်းနံပါတ်တစ်ချက်ရှိမယ် VIVO 1938နော်အဘရန်ဒူဆက်ချောင်းHe, and the name.